ရင်းကလာပါရှင်ဇန်ကုန်ခေတ်တိတ်ကနေပြန်လေးကြိုးစိုးလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့အောင်စရာစစ်ကြောင်းတရက်ထဲတရင်မှုဘုံမှုနဲ့ဗိုလ်ကြီးအပါဝင်စက်တုံးဦးထက်မင်းနဲ့တေဆုံးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်ဒေါနာတောင်တို့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းများအတိုက်ခိုက်ရာဗိုလ်ကြီးတအုပ်အပါဝင်စစ်တုံးဦးတေဆုံးကြောင်းကြောင်း
လည်းတိုက်ခိုက်လျက်ရှိရာမိဘပြည်သူများအနေဖြင့်ဘေးအန္တရာယ်ကင်းရှင်းရာအရမသတိပြုနေထိုင်ကြရန်ချောင်းဖြူစစ်ကြောင်းကမြစ်တာရက်ခံထားပါသည်ယမန်နေ့မေလ၄ရက်ကလည်းအောင်စရာစစ်ကြောင်းမှစကခါဆနစ်လက်အောက်ခံခမာယာ230မှစစ်ကောင်စီတပ်သား3ဦးလက်နက်နဲ့အတူအလင်းဝလာကြောင်းတောင်ပိုင်းတပ်အမှတ်37ပြူဟာလက်အောက်ခံချောင်းဖြူစစ်ကြောင်းမှဒုစစ်ကြောင်းမှဘုံမှုကျော်ဟင်းကပြောပါရယ်တို့ပြင်စစ်ကောင်စီနိုင်ငံတော်စစ်စင်ရေးဖြင့်တတ်မှတ်ထားသည့်အောင်စရာစစ်ကြောင်းအားထက်မဲ့အင်အားဖြင့်တမ89ကိုဆေးလွတ်ထားတယ်လို့သတင်းရရှိကြောင်းကရင်စစ်ရေးသတင်းရှင်မြစ်ကပြောပါရယ်တရင်တရင်လုံးမဟုတ်တောင်ထုံနှုတ်ပြီးဆေးလွတ်နေတာပေါ့အင်အားကခံမဲမယ်ဆိုမှန်းလို့မရဘူးနေတိုင်းတိုးပေးနေတဲ့သဘောရှိတယ်ဟု၎င်းကဆက်ပြောပါရယ်အောင်စရာစစ်ကြောင်းအားတမ44နဲ့55တို့ဖြင့်ချီတက်စစ်ကြောင်းထိုးနေရရင်တမများရဲ့လက်အောက်ခံတရင်တချို့လည်းပါရှိပြီးယခုတမ89ကိုထပ်မံအင်အားဖြည့်တင်းခြင်းဟုဆိုပါရယ်တိုက်ခိုက်မှုကြောင့်အောင်စရာစစ်ကြောင်းထိခိုက်မှုများပြီးရရှိသောရုပ်အလောင်းများမှာတမ55တစိမ့်များအများစုတရ၍တမ55တခုလုံးအင်အားသုံးလာခြင်းဟုစစ်မျက်နှာပြင်ရှိအမည်မဖော်လိုတဲ့ဒေါ်လန်ရေးရဲဘော်တို့ကပြောထားပါရယ်မြောက်ရီတို့စစ်ကူလာသည်ဆိုသောစစ်ကောင်စီရဲ့အောင်စရာစစ်ကြောင်းနဲ့တော်လှန်ရေးပူးပေါင်းတပ်များဒေါနာတောင်မော်ကိုနေ့စဉ်ထိတွေ့တိုက်ပွဲဖြစ်ပွားနေပါတယ်။အောင်စရာစစ်ကြောင်းဟာလက်ရှိမှာဒေါနာတောင်မော်ရှိတောနောရီတကုံအကျော်မှာရောက်ရှိနေတယ်လို့စစ်ရေးသတင်းရင်းမြစ်ရဲ့ပြောကြားချက်အရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရေးတွင်ဘီယာဆိုင်ထိုင်ရလာတဲ့နေထင်းရဲ့ပြစ်ခတ်ခံရပြီးတိတ်ဆုံတဲ့သတင်းကိုတင်ဆက်ပေးပါမယ်။မုံပြင်းနယ်ရေးမျိုးနဲ့ရံမျိုးအောင်ရက်ကွက်မှာရေးမျိုးမရဲစခန်းမှာနေထင်းရဲ့အောင်သူဆိုသူကိုမေလ5ရက်မွန်လေး3နိုင်ဝင်းချင်မှာရေးဘလူးအဖွဲ့ကတနက်ဖြစ်ပြစ်တက်ခဲ့ကြောင်းသိရပါတယ်ပြစ်ခံခဲ့ရတဲ့နေထင်းရဲအောင်သူဟာရက်ွက်3ရက်ွက်ပိုင်းနေထင်းရဲတအုပ်ဖြစ်ပြီးရံမျိုးအောင်ရက်ွက်တွင်ဘီယာတောက်ရလာစဉ်ရေးဘလူးတပ်ဖွဲ့မှတနက်ဖြစ်5ချက်ခန့်ပြစ်တက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်သူစီကတင်စီရမိတဲ့ပစ္စည်းတွေကတော့ဖုန်းတစ်လုံးရဲ့သူဝက်လာခဲ့တဲ့ပြည်သူလူထုစီကမတရားရလာတဲ့ငွေနဲ့ပြုလုပ်ထားတဲ့ရွှေဆွဲချိုးတစ်ခုကိုတင်စီရမိတဲ့ကျန်တဲ့တနက်တွေတော့သူယူမလာဘူးတနက်တွေကအထားပုံရတယ်အပြင်သွားတာပဲဘာတွေအတွက်အပြင်သွားပါသွားတာတွေအတွက်နောက်ပိုင်းအကွက်ပြောက်တွေပဲမြို့ထဲမှာလိုက်ပတ်သွားလာမျိုးတွေတွေ့ရတယ်ဟုရေးဘလူးဖွဲ့ခေါင်းဆောင်ကပြောပါရယ်အဆိုပါနေတဲ့ရဲကိုဒေသခံများရဲ့တိုင်ကြားချက်အရပြစ်ခတ်ခဲ့ခြင်းဖြစ်ပြီး၎င်းသည်ညနေ6နာရီကျော်မှအပြင်ထွက်သည့်လူငယ်များကိုချင်းချောက်အနိုင်ကျင့်ခြင်းလောင်းကစားဝိုင်းများကိုတရားဝင်ဖွင့်လှစ်ခွင့်ပေးထားခြင်းဘောလုံးပွဲလောင်းခြင်းနှလုံးထီထိုးခြင်းများကိုလည်းအောက်ခွန်ဖြင့်ဖွင့်ပြုပေးထားခြင်းခွင့်ပြုပေးထားခြင်းများကိုလှုပ်ဆောင်သူဖြစ်ကြောင်းသိရပါတယ်ရေးဘလူးတပ်ဖွဲ့ဟာပြီးခဲ့တဲ့မတ်လ25ရက်နေ့ကရေးမြို့နယ်အတွင်းရှိခန်တင်တရာစစ်ကောင်စီစစ်ဆေးဂိတ်ကိုဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီးရေးဘလူးအဖွဲ့ဝင်2ဦးလည်းသေဆုံးခဲ့ကြောင်းသိရှိရပါတယ်ဆလတ်တေဆက်ပေးမဲ့တရင်အကြောင်းကတော့မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်88ဦးလေးနက်စီးဖြင့်ဘင်္ဂါဒေ့ရှ်တဲကိုထပ်မံထွက်ပြေးပြန်ယခုမေလတွင်တတိယအထုပ်ဖြစ်ထွက်ပြေးလာသူမြန်မာစစ်သား128ဦးရှိနေပြီဖြစ်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်မှာ AA ရဲ့တိုက်ခိုက်မှုကြောင့်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်88ဦးဟာဘင်္ဂါဒေ့ရှ်တဲကိုထပ်မံထွက်ပြေးသွားပြန်ပြီးယခုမေလတွင်တတိယအထုပ်ဖြစ်ဘင်္ဂါဒေ့ရှ်ကိုထွက်ပြေးသူမြန်မာစစ်သား128ဦးရှိနေပြီဖြစ်ကြောင်းဘင်္ဂါဒေ့ရှ်သတင်းများအကြသိရှိရပါသည်ရခိုင်တပ်မတော်နှင့်မြန်မာစစ်တပ်တို့တိုက်ပွဲများပြင်းထန်စွာဖြစ်ပွားနေချိန်မှာမြန်မာနယ်ခြားသောဂျဲတပ်ဖွဲ့ဝင်88ဦးဟာဘင်္ဂါဒေ့ရှ်နိုင်ငံသို့ယမန်နေ့မနက်ပိုင်းဝင်ရောက်ခဲ့ကြောင်းမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များဟာလေနက်စင်းဖြင့်နေဆက်ရှိနယ်မြစ်ကိုဖြတ်ကာယမန်နေ့မနက်10နာရီ15မိနစ်ကမှဘင်္ဂါဒေ့ရှ်အာဏာပိုင်များထံခိုးလုံတောင်းခံခဲ့ကြောင်းသိရှိရပါသည်ဘင်္ဂါဒေ့ရှ်ကမ်းခြေဆောင်တပ်ဖွဲ့က၎င်းတို့အားဖမ်းဆီးထိန်းသိမ်းထားပြီးလက်နက်ပြုတ်သိမ်းကဘင်္ဂါဒေ့ရှ်နယ်ခြားသောတပ်တို့လွှဲပြောင်းပေးအပ်ကြောင်းသိရပါသည်အလားတူရခိုင်ပြည်နယ်ဘူးတီရောင်နဲ့မောင်နှုံးမြို့နယ်တို့မှာ AA ရဲ့တိုက်ခိုက်မှုကြောင့်မြန်မာနယ်ခြားသောတပ်ဖွဲ့ဝင်40ဦးဘင်္ဂါဒေ့ရှ်တဲကိုလက်နက်များဖြင့်ထွက်ပြေးရောက်ရှိလာကြောင်းဘင်္ဂါဒေ့ရှ်အာဏာပိုင်များကအတည်ပြုပြောဆိုပါရယ်မေလ3ရက်ညပိုင်းနဲ့မေလ4ရက်မနက်ပိုင်းမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်40ဦးဟာလက်နက်များနဲ့အတူဘင်္ဂါဒေ့ရှ်တဲကိုထွက်ပြေးရောက်ရှိလာကြောင်းရင်းတို့ရဲ့လက်နက်များကိုဖြုတ်သိမ်းလိုက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်40ဦးကိုဘင်္ဂါဒေ့ရှ်ကထိန်းသိမ်းခဲ့ကြောင်းသိရှိရပါရယ်
บิงอาเดชก็ยกุทรัพย์ยาวชิลาเรียบยามาเสกังสีตะเพื่อเวนเดียนเสือมาตัดยาตัวเพียบีปัตมาตัวเพียเสกังสีตะเพื่อเวนต้องยาต้องเสกุเฟฟารีสังอาเยมาลกาดูดยาตัวกุเสกังสีตะเพื่อเวนเนียชิเซชิวกุอีบินเนสังอาเยนิมาลกาเยมาในเงาเบกุบิงอาเดชสุยากาเจนเลปุสังเบบีพิจารณ์ที่ชิอาบารี สำหรับเดือนสิงหาคมนี้จะมีการประชุมใหญ่ในวันที่19ตุลาคมที่กรุงโซลที่จะจัดขึ้นในช่วงเดือนสิงหาคมไปถึงกันยายนพิจารณาการจัดการเลือกตั้งผู้แทนในช่วงเดือนสิงหาคมที่ถูกกำหนดจะเป็นการจัดการอย่างล้ำค่าในช่วงเวลาที่เหลือจากมิถุนายนถึงกันยายนมีการประชุมใหญ่ในวันที่19ตุลาคมที่กรุงโซลที่จะจัดขึ้นในช่วงเดือนสิงหาคมไปถึงกันยายนพิจารณาการจัดการเลือกตั้งผู้แทนในช่วงเดือนสิงหาคมที่ถูกกำหนดจะเป็นการจัดการอย่างล้ำค่าในช่วงเวลาที่เหลือจากมิถุนายนถึงกันยายนมีการประช
ဒီနေ့တိုက်ပွဲဖြစ်ပြီးလေးရင်နဲ့တောင်းလျှောက်ဖြစ်နေပါတယ်။ဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေလည်းဖြတ်တောက်ထားပါတယ်ဟုမော်လန့်ခိုင်မှပြည်သူ့ကာကွယ်ရေးဘော်တအုပ်ကပြောကြားပါတယ်။ အဆိုပါတိုက်ပွဲတွင်စစ်ကောင်စီဘက်မှရုပ်အလောင်း9လောင်းရရှိပြီး60မမပြောင်းတိုတလက် MA1 လေးလက် MA MAG ထောင်900တဆက်2တောက်40မမဘုံဒီ16လုံး60မမဘုံဒီ10လုံး RPG 7ဒုံဒီ9လုံး MAG8 27ခုစကားပြောဆက်တခုကြီးကအုပ်ထုပ်တခုဖုန်3လုံးဆေးပစ္စည်းအစုံနဲ့စကားပြောဆက်တက်ခဲအဖို့နှစ်ခုလို့ကိုတင်စီရမိခဲ့ကြောင်းအမှတ်1စစ်တေတာရဲ့တင်းထုတ်ပြန်ချက်အရသိရှိရပါတယ်။ ဖောင်ပြင်းမြို့နယ်ဟာမော်လိုက်ခိုင်ထဲမှာပါဝင်ပါတယ်မြို့နယ်ရဲ့ခုနှစ်ဆယ်ရာခိုင်နှုန်းကန်ကိုပြည်သူ့ကာကွယ်တပ်ဖွဲ့များကထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီဟာမြို့ပေါ်မှာသာရှိတော့ကြောင်းပြီးခဲ့တဲ့ဧပြီလကလေကြောင်းမှအင်အား2000ကျပ်ပြီးပြူစောတီများအားရှေ့တန်းမှတက်ခိုင်ကစစ်ကြောင်းထိုးလာခြင်းဟုကာကွယ်ရေးဘော်များကပြောပါတယ် PDF တမရုံးနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖဟာ၃နှစ်တွင်အလင်းမြန်ရင်းကျက်လာခဲ့ပြီးစစ်ပညာနယ်စီရေးအတွေ့အကြုံရှိလာသလိုတိုက်ရိုက်ခိုက်ရေးကောင်းတဲ့တရင်တပ်ဖွဲ့များမြေပြင်မှာအမြောက်များရှိနေပြီဟုအမျိုးသားကာကွယ်ရေးအစိုးရမြို့သားညီညွတ်အစိုးရ NUG ကာကွယ်ဝင်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရင်မောင်ကပြောကြားထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရေးတွင်
เมื่อไงเมื่อเรื่องนายมาเยบลูเพื่อการตั้งแต่เนี่ยจะแต่เขียนไปจะแต่เขียนอะไรในเรื่องเช่าตัวฮะจะก็ต้องอยากไปในเรื่องจะอุปยบีเช่นมีวังจะก็ต้องปีอาตัวยันลาเจม่าเยบลูเพื่อการตั้งแต่เนี่ยจะแต่เขียนไปแล้วก็ที่ยันนี่ชาวนายจะมาเปลี่ยนทัศน์ลุงเอ็มยาโก้เช่นชาวนายจริงๆน้องก็ทราบว่ามยาโก้จะยังวิ่งเพื่อเลี้ยงเพื่อพิทาเจมพอลงเวลาเจนแล้วที่ทุ่งเจมยาโก้อากาศคงเปลี่ยนเปลี่ยนไปทัศน์เจมยาโก้ลูกสาวตัวเช่าต
ဒီစီစီကိတ်ကိုဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီးရဲဘလူတပ်ဖွဲ့ဝင်2ဦးသေဆုံးခဲ့ကြောင်းသိရှိရပါသည်။